အဲဒီမှာထွက်လာရမှာเนาะဒီကောင်လည်းကျွန်တော်အပေါ်အကောင်လိုပဲမရှိရင်ဒီကောင်ဖြောက်ထားမှာเนาะဒီကောင်ခဏလေးဆော့ကျွန်တော်နောက်တစ်ခုရိုက်ဆံမှာဆော့ကျွန်တော်နောက်တစ်ခုရိုက်ဆံရင်ဒီမှာတွေ့လား UI ကြီးကမမိုက်ဘူးဆော့ကျွန်တော်အနေနဲ့ဒီကောင် focus လုပ်လိုက်တာနဲ့ကျွန်တော် UI auto ဖြောက်ပေးအောင်ကျွန်တော်ရေးကြမှာပေါ့เนาะဆော့အကောင်ဒီအောင်မှာ function လေးတစ်ခုရေးလိုက်မယ်ဆော့ user input ပေါ့ user input ကသိရတဲ့အတိုင်းပဲကျွန်တော်အနေနဲ့ဟိုအောင်ဖန်ထားတာဘာအောင်ဖန်ရလဲဆိုလို့ရှိရင် FOCO US เนาะ focus focus ကျွန်တော်ဒီ focus လောက်လာ focus ဆိုတာကျွန်တော် click လိုက်ရင်ပြောတာပေါ့เนาะ import box ကိုကျွန်တော်အနေနဲ့ click လိုက်ရင်ကျွန်တော်ဘာလုပ်မှာလဲဆိုလို့ရှိရင်အဲရိုးရှင်းပါတယ်ကျွန်တော်အနေနဲ့ဒီအပွားကုတ်ကို run ခိုင်းလိုက်ပါပေါ့ဒီဖြောက်ခိုင်းထားတဲ့ကောင်ကိုပြန်ဖြောက်ခိုင်းလိုက်ဒါဆိုရင်ကျွန်တော် refresh ကျွန်တော်ဒီမှာ something ကျွန်တော် SAD set okay အဲကျွန်တော်နောက်တစ်ခုရှာမယ်ဆိုတာနဲ့ကျွန်တော်ဒီ import box ကိုနှိပ်လိုက်မယ်နှိပ်လိုက်တာနဲ့ပျောက်သွားတယ်ပေါ့နော်ဟုတ်ပြီပျောက်သွားတယ်ပျောက်သွားရင်ကျွန်တော်မပြီးသေးဘူးကျွန်တော်ဒီရှေ့ရလုံးစာသားလေးလဲကျွန်တော်လိုသေးရနော်ဆိုတော့ကျွန်တော်ဒီစာသားလေးကို copy you အဲ info text ထဲကိုကျွန်တော်အနေနဲ့ထည့်မယ်နော်အဲ info text ကလည်းကျွန်တော်အပေါ်မှာဖမ်းထားတယ်တွေ့နော်ဖမ်းထားရတာဒီမှာ info text ဆိုပြီးဖမ်းထားဆိုတော့ info text.inner test equal to ကျွန်တော်တို့ဒီကောင်လေးထည့်ပေးမယ်ပေါ့ဘာလို့ error တက် etc အာကျွန်တော်အဲ့မှာ error တက်မှာဆိုနေကျွန်တော် F and G နဲ့သာကျွန်တော်ထည့်ပေးအဲ့ဒါမတက်တော့အာကျွန်တော်တခုရေးကြည့်မယ် HAPPY happy ထွက်တယ်ကျွန်တော်နောက်တစ်ချိန်ကျွန်တော်မှာဒါကျွန်တော်တခုချွေးချက်တော့ရှိသေးတယ်ကျွန်တော်ဒီဘေးကိုနှိပ်ပြီးပြန်နှိပ်မှပျောက်တယ်ပေါ့နော်ဆိုတော့ကျွန်တော်အာဒီကောင်ဘယ်လိုဖြုတ်ပါမရှိမှာပါအဲ့လိုမဟုတ်ပါဘူးကျွန်တော် refreshအော်ကာလာကိုလည်းကျွန်တော်တစ်ချက်ပြန်ပြီးတော့ပြင်အောင်မယ်အာဆိုတော့ကျွန်တော်ဒီကောင်ကာလာကဒီကောင်ကာလာじゃကျွန်တော်ကာလာကုတ်တစ်ချက်သွားကြည့်ရအောင်နော် control f သူဘာရေးထားလဲပေါ့ info text ဟောဒီမှာတိတ် control c ဒီမူလရောင်လေးပဲပြန်ထည့်ပေးလိုက်ပေါ့ like this ဟုတ်ပြီအာကျွန်တော်ဒီခုနကချင်းချက်ကကျွန်တော်ဒီကောင်နှိပ်တယ်ပြီးရင်ကျွန်တော်ဒီဘက်ကိုပြန်ပြီးနှိပ်ကြပါဘာလို့ဆိုအဲ့လိုမျိုးဖြစ်နေဆိုတော့ဒီကောင်က data ရနေကျွန်တော်တခါတည်းဒီကောင်ကိုကျွန်တော်တို့မနှိပ်အောင်လုပ်လို့ရတယ်အဲ့ဒီကောင်ကဗမာရေးလို့ရလဲဆိုလို့ရှိရင် okay အာဒီဘောကတော့တော်ရှုပ်တယ်နော်ဒီအောင်မှာပဲရေးလိုက်ပါအဲ့ဒီမှာဖြောက်မှာဆိုတော့ user input. blah ဆိုတဲ့ကောင်ရှိမှာလေကျွန်တော်ဒီကောင်လေးနဲ့ရမယ်တဲ့။အားကြောင့်ဆန်းကြည့်အောင် refresh HLL HLL hello ။ Okay ဒါတည်းလားကျွန်တော်ဘေးကိုမနှိပ်ပဲမယ်။သူ့မှသာသူ auto သူကဘလာဖြစ်သွားတယ်။ကျွန်တော် unselect လုပ်ဝေးလိုက်။ focus မလုပ်ဘဲဘောနော်။ကျွန်တော်ဒီမှာ focus ပြန်နှိပ်လိုက်။ငိုတိုင်းပြန်ဖြစ်သွားမယ်။ဒီမှာကျွန်တော်ဒီမှာတခုရိုက်လိုက်ကွာ။ဒီမှာ HLL hello ရိုက်လိုက်။အန်နာခေါက်လိုက်။data ရရနေသူကတစ်ချင်းပဲကျွန်တော်တို့ active ဖြစ်နေတော့ဘောင်လေးရအယောင်တစ်မျိုးလေတစ်ချင်းပဲအဲ့ဒီအယောင်ဖယ်ပေးလိုက်တယ်ကျွန်တော်နောက်ချက်နှိပ်ကိုနှိပ်ကြမယ်နှိပ်လိုက်ရင်ကျွန်တော်ဖြောက်ပေးပါမယ် okay အာဆော့ဒီကောင်က UI မှာရတာဒါအဆင်ပြေသွားပြီဗောနော်ရေလာလို့ဟုတ်ပြီအာအဆင်မပြေရတော့ဒီအောက်ကဒီကောင်ဆော့အဲ့ကောင်လည်းကျွန်တော်သွားမယ်ဆိုတော့အဲ့ဒီကောင်ကိုကြတော့ကျွန်တော်ဘီကနေဖမ်းရမှာလဲဆော့အဲ့ကောင်ကကျွန်တော် definition ထဲမှာပဲပါတယ်နော်ဆော့ကျွန်တော်တစ်ချက်ဖွင့်ကြည့်လိုက်ပါမယ် okay meaning เนี่ยมาဒီတဲ့မှာ definition เนี่ยมาနောက်ဆုံးခန်းเนี่ยมา
เนาะดีฮัลโหลอ่ะมาเปล่าฮัลโหลอ่ะเราอะเราไม่เข้าบุสอดจะแฮปปี้ล่ะฮะแล้วเราชื่อมาชาร่าชื่อว่าแฮปปี้ที่ก่อนเนี่ยมามาสอรี่ที่เนี่ยมาหมูมีเนี่ยเนี่ยมามาน้องสงแขงอ่ะมา definition เนี่ยมาเขาบอกดีมาเด็ดดีมานั่นดีมาปาบิดาน้องสงแขงเนี่ยมาจองปาบิดาဟုတ်ပြီအဲဆောကျွန်တော်ဒီကောင်ကကြတော့ဗာလဲ last minute ကိုကျွန်တော်ရရင်ရပြီဗျာနော်ဆော last minute ကရပြီးသားဆိုတော့ဟုတ်ပါတယ်ကျွန်တော်ဒီပုံမှာရပြီးသားအဲဆောကျွန်တော်တို့ဒီကောင်လိုပဲကျွန်တော်တစ်ချက်စစ်ဖို့လိုပါတယ်ဆောကျွန်တော်ဒီမှာစစ်ကြမော if အကယ်၍သာအကယ်၍သာဆိုတော့နားလေကျွန်တော်ဒီကောင်လဲကျွန်တော်တို့တစ်ခါလဲထားထားဖို့လိုရဲကွာဒီအပေါ်မှာလိုပဲတစ်ခါလဲစစ်ထားပို့ပြီးတော့အဆင်ပြေမယ် let that as synonyms equal to จองบาทําเลยด็อกคูเมนต์เราဖြစ်တယ်ကျွန်တော်တို့ဘေးကောင်းနဲ့စက်ကမှာလဲဆိုလို့ရှင် meaning နဲ့မှာ less meaning ဒီထိနော်မီနင်းနဲ့မှာကျွန်တော်တို့နောက်ဆုံးမီနင်းအခန်းထဲမှာမှဒီကောင်နော်ဒီကောင်ရှိမရှိကျွန်တော်ဆက်ဒီကောင်လည်းမရှိဘူးဆိုရင်ကျွန်တော်အပေါ်ကောင်လို့ under 5မှာဝင်လာမှာဆိုတော့ကျွန်တော်တို့ဒီဘောကောင်လည်းတော်တော်လေးစင်တူတာဖြစ်တဲ့အတွက်ဒီကောင်မှာ copy ယူပြီးတော့ဒီအောင်မှာ paste ချပလိုက်ပြီးကျွန်တော်ဒီ example လေးနေရာမှာဘာဖြစ်သွားမလဲဆိုလို့ရှိရင်ဒီကောင်လေးဖြစ်သွားမယ်UI ကိုဖြောက်ဖို့အတွက်က UI လည်းတူတူပဲဗျာနော် SYNO YMS ဟော SYNO and YMS okay အဲကျွန်တော်ဒီဟိုမှာပါတယ်ကျွန်တော်ဗာလဲဆိုလို့ရှင် Hello okay hello ชาวมาเอราตัดเนี่ยแหละ cannot set property or na setting inner test okay ပြန်တက် line number 32 line number 32ဆိုတော့ဟောဒီမှာတက်တယ်เนาะဆိုတော့ခုအသေးရေးလိုက်တဲ့နေရာမှာတက်ဟာဒီနေရာမှာကျွန်တော်ဒါပေါ့hello 32မှာအတက် and the sign ဖြစ်နေမယ် meaning နဲ့နောက်ဆုံးခန်းနဲ့ကမှကျွန်တော်မီးနေနေမှာနောက်ဆုံးငန်းနေမှာဒီကောဒီကော array လို့ကြည့်ပါနော်ဆိုတော့ကျွန်တော်တို့ array လို့ဆိုတော့ဒီပုံစံထားပြီးကြည့်ဒါလည်းကျွန်တော် error တက်နေနော် error တက်နေဆိုတော့ဒီကောင်မဖြစ်အောင်ဘယ်လိုလုပ်ရမလဲဒီကောင်ကျွန်တော်တစ်ချက်ရုံဆုံးထုတ်ကြည့်လိုက်မယ်နော်အပေါ်ကောင်ဟုတ်ဟယ်လိုကျွန်တော်လည်းနားထွက်မယ်ထင်တာနားမထွက်အောင်နော်အရေးလို့တစ်ခုထွက်တယ်အရေးအလို့တစ်ခုထွက်တယ်ဟုတ်ပြီဆော့ကြောင့်ဒီ array လို့တခုထွက်ရုံနဲ့တော့ဒါကျွန်တော်သွားပြီးတော့စင်ကြတော့ဒါအဆင်မပြေဘူးကြာနော်ဆော့ကျွန်တော်တို့ဒီနေရာမှာပထမဆုံးအခန်းတစ်ခန်းတော့ကျွန်တော်ယူကြည့်လိုက်မှာကွာမရှိဘူးဆိုရင်ဘာထွက်မလဲပေါ့ Okay and I find ထွက်တယ်ဒါဆိုရပြီပထမဆုံးအခန်းကိုယူလိုက်မှာကွာယူလိုက်မှာကျွန်တော်ဒီရှိမယ်ဆိုလို့ရှိရင်အနည်းဆုံးတစ်ခန်းတော့ရှိဖို့ရှိပါမယ်နော်ဆော့တစ်ခန်းမရှိဘူးဆိုတာက
ဒီကျွန်တော်ပါအောင်မပါလာဘူးဆိုတဲ့သဘောပဲဆော့ကြောင်ဒီကောင်တစ်ချက်ပဲပြီးကြောင်ဒီကောင်တစ်ချက်ပြန်ဖွင့်ဒီညမှာကျွန်တော်ဘာနဲ့ပြန်ဆက်လို့ရအောင်လဲဆိုရင် under file နဲ့ပြန်ဆက်လို့ရအောင်ဒါဆိုရင်ကျွန်တော်တစ်ချက် refresh something test လုပ်ရအောင်အရှိရလို့ hello ဟိုဒီမှာမရှိဘူးဆိုရင်ဒီမှာ example မှာနေပြီးသွားပြီပေါ့နော်ကျွန်တော်အောက်ကိုဆက်မသွားတော့ဟုတ်ပြီအဲဒါဆိုကျွန်တော်ဒီစစ်တဲ့ဘက်တော့ပြီးသွားပြီဒါမဲ့ကျွန်တော်ဒီအကဲသာပါလာမယ်ဆိုရင်ပါလာမယ်ဆိုရင်ကျွန်တော်ပါလာတဲ့ကောင်တွေဖြာရှိမယ်ဆိုလို့ရှိရင် happy လို့ပါလို့ရှိမယ်နဲ့တွေ့ happy โอเค ဒီမှာဆိုရင်ねဒီမှာ inner test ပါညာပေါ့ဒီမှာ happy ကိုကျွန်တော်တစ်ချက်ဖွင့်ကြည့်လိုက်မယ် meaning နေရာမှာ definition နောက်ဆုံးခန်းเนาะဒီနောက်ဆုံးခန်းနေရာမှာဒီကဒီအပေါ်ကကျွန်တော်တို့ antonyms ကကြတော့ကျွန်တော်ဗာလဲဆိုတော့ဆန့်ကျင်ဘက်ကိုပြောတာเนาะအောက်ကကြတော့ဒါကျွန်တော်တို့တူညီရကောင်ပြောတာပေါ့เนาะဆိုတော့ကျွန်တော်တို့ဒီထဲမှာ data ရှိရဲ့in promise type error the cannot sub property or na setting and inner test မနက်ကဆိုတော့ဒီမှာကျွန်တော်တို့ဒီတစ်ခုကိုထွက်ပေးတယ်နော်ဆိုတော့ meaning meaning နဲ့မှာကျွန်တော်တို့သုံးခန်းမြောက်ဆိုတော့နောက်ဆုံးခန်းကိုသူရပြီအဲ့ဒီထဲမှာ0ခန်းs y n o n y m s ဆိုတော့ဒီကောင်တစ်ချက်ထုတ်ကြည့်ဟာလိုက်ပါပေါ့အားကြောင့် happy เนาะဆိုတော့ကျွန်တော်တစ်ချက်ပြန် run မယ် refresh happy ဒါတော့ဒီမှာ cheerful လို့ထုတ်ပြီးနော်ဒါမှမဟုတ်ကျွန်တော်ဒီအောက်မှာပြဿနာတန် cannot read property or not sitting in a test ဟုတ်ပြီဒါဆိုဒီနေရာမှာဖမ်းတာပဲဖြစ်ရမှာနော်အတားပေါ့သူကဒီမှာ list ဆိုပြီးတော့သူအနေနဲ့သွားရနော်ဟုတ်ပြီဆိုတော့ list ထဲကိုထည့်ရမှာပါ dot list happy ဝင်ဒီမှာကျွန်တော် cheerful ဆိုပြီးတော့ဒီမှာထွက်တယ်ပေါ့နော်အဲဆိုတော့ cheerful ဆိုပြီးထွက်တာဟုတ်တယ်ဒါပေမဲ့ကျွန်တော်တို့ဒီ cheerful ကိုအကုန်တခုလဲထုတ်ပေးကျင်တာမို့ကျွန်တော်အ5ခုလောက်ထုတ်မယ်နော်5ခု6ခုလောက်ကျွန်တော်ထုတ်ပေးအာဆော့တာအဲ့လိုမျိုးထုတ်ပေးကျင်တာဆိုတော့ကျွန်တော်တို့ဒီနေရာမှာလူပတ်ကမ်လူပတ်ကမ်ထင်းနေဟုတ်ဆော့တာလူပတ်မှာကွာ so for each နဲ့လူပတ်မှာနော် for နဲ့ပဲလူပတ် let i equal to 0ပြီးရင် i ကကျွန်တော်တို့ငယ်ရပါမယ်ငယ်ရမယ်5ခုလိုကျင်တာဆို5ထိငယ်ရမယ်ပြီးရင်ကျွန်တော်ဘာလုပ်အောင်လဲအာယုံလဲတက်တိုးပေးရအောင်ဟုတ်ဆက်ဒီဒီတစ်ခါလူပတ်တိုင်းမှာကျွန်တော်နဲ့ left ကျွန်တော်နဲ့တခုသတ်မှတ်ထားလိုက်မှာကွာ left ဒီကောင်ကျတော့ကျွန်တော်တို့ list ထဲမှာကျွန်တော်တို့ဒီ item လိုပဲထားလိုက်မှာเนาะ item item ဒီ item လေးရကြကျွန်တော်ဘာဖြစ်မှာလဲဆိုလို့ရှင်သွားပြီးယူလိုက် data ရဒီကောင်နေဟောဒီကောင်နေဆိုဒီကောင်နေဆိုတော့ဒီနေရာပေါ့ဒီနေရာမှာကျွန်တော်တခန်းနဲ့ယူမှာမဟုတ်တော့ဘူးဗဏ္ဍခန်းယူမှာလဲဆိုလို့ရှင်ဒီဝင်လာတဲ့အခန်းလိုက်ကိုယူမှာเนาะဆော့ကြောင်ဒီမှာ i လို့ကျွန်တော်သတ်မှတ်ပေးရမယ်ဒါဆိုရင်ကျွန်တော်ပထမဆုံးဝင်လာရင်0ခန်းကိုယူမယ်1ခန်းကိုယူမယ်2ခန်းကိုယူမယ်3ခန်းကိုယူမယ် item နဲ့ကိုထည့်အဲ့ထည့်ထားတဲ့ကောင်မှာကျွန်တော်အနေနဲ့နောက်တစ်ကြောကျွန်တော်အနေနဲ့ပြန်ပြီးရောပြစ်ထည့်ပေးရမယ်เนาะဆော့ကြောင်ဒီနေရာမှာအော် sorry ကျွန်တော်ဘယ်ရောက်လဲခဏပါဒီကောင်ကို copy ယူလိုက်မယ်ကျွန်တော်ဒီ list ထဲကကျွန်တော်တို့ပြစ်ထည့်မှာပါเนาะကျွန်တော် sorry ကျွန်တော်ပြောဒီ list ထဲကိုကျွန်တော်နေတစ်ခုပြီးတစ်ခုကျွန်တော်ကထည့်တယ်အဲတစ်ခုတစ်ခုထည့်တယ်လာဆိုရင်တော့ဒါကျွန်တော်တို့ဒီ current ထည့်နေကြကျွန်တော်နေဒီ inner html inner test နေသွားလို့မရတော့ဘူးကျွန်တော်ဒီမှာအစ်စ်တစ်ခုသင်ရလိမ့်မယ်အဲ့ဒီကောင်ကဘာလဲဆိုတော့ insert เนาะ insert adjust html element ဆိုတဲ့ကောင်ဖြစ်တယ်ပေါ့เนาะအဲ html element လာဖြစ်တယ် html ဆိုရပြီเนาะ html ဆိုရပြီဆိုဒီကောင်ကကြာဘာလဲဆိုရင် position ရဲ့ထည့်မဲ့ကောင်ရဲ့တောင်းတယ်ပေါ့နော်ဆော့ position position ကကြာတော့ကျွန်တော်အနေနဲ့ဒီမှာ၄ခုရွေးလို့ရတယ် after begin after end before begin before end ဆို after begin ကကြာကျွန်တော်ဘာပြောလဲဆိုလို့ရှိရင်
ဘာမှမရောက်ခင်ပထမဦးဆုံးထည့်ကျင်တာဒါမှမဟုတ်ဒီကောင်ကကြတော့ဒုတိယနေရာကိုပြောတာเนาะ after p နော်ဘောနော်မဟုတ်ဘောဒီကောင်ကကြတော့ကျွန်တော်တို့ဒါပထမနေရာကိုပြောတာเนาะဒုတိယနေရာကိုပြောတာဒီပထမဦးဆုံးတစ်ခုက after p ခင်ပထမဦးဆုံးတစ်ခါ p ပြီးရဲ့နောက်နောက်တစ်ခုကကြတော့ after f ဒါကကျွန်တော်တို့နောက်ဆုံးမှာထည့်တာဒီကောင်ကကြတော့ကျွန်တော်တို့ရှေ့ဆုံးမှာထည့်တာဒီကောင်ကကြတော့ကျွန်တော်နေတစ်ခုပြီးတစ်ခုဆက်ပြီးထည့်သွားတာကိုကျွန်တော်ပြောချင်တာဖြစ်တယ်ဘောကတစ်ခုပြီးရင် before at တစ်ခုမတိုင်မီတစ်ခုမတိုင်မီတစ်ခုဆိုတော့အဲ့လိုမျိုးထည့်သွားချင်တာဆိုတော့ကျွန်တော် before at ကိုရွေးမယ်အာဒီကောင်တခြားသိချင်တယ်ဆိုရင်လည်းဒါကျွန်တော် W3 school မှာဖြစ်ဖြစ်ကျွန်တော်ဒီပါတော့ share link ကျွန်တော်တစ်ခါပြပေးလိုက်ပါနော်ဆိုတော့ကျွန်တော် share link ကျွန်တော်တစ်ခါပြပေးလိုက်ပါနော်အာဒီမှာ W3 school မှာကျွန်တော်ရှိပြီးသားဒီမှာကျွန်တော်သွားပြီးတော့ကျွန်တော်ဆမ်းလို့ရတယ်ဗောနော်ဒီမှာကျွန်တော်တို့တိတ်မဆုံဘူးထင်လို့ရှိရင်ဒီမှာကျွန်တော်တို့အာမော်ဇီလာမှာလည်းကျွန်တော်ကောင်းတယ်မော်ဇီလာကတော့နည်းနည်း advance ကြာဗောနော်ဒါကောင်ဒါပေမဲ့ပို့ပြီးတော့ရှင်းပြတာပို့ပြီးတော့ကောင်းတယ်ဗောနော်ဆိုတော့ကျွန်တော်ဒီညမှာလည်းသွားဆမ်းလို့ရပါတယ်အာဆိုတော့ကျွန်တော်တို့ဒီဆက်သွားလိုက်မယ် before add ထည့်မယ်ဘာကိုထည့်မှာလဲဆိုလို့ရှိရင်ကျွန်တော် item တစ်ခုချင်းစီကိုထည့်မှာဗော items လို့ပေးလိုက်ပါမယ်ဒီမှာလည်း s လေးထည့်ပေးလိုက်ပါမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်အလုံးလုံးမလုပ်သွားကြည့်အောင် refresh and happy okay ဒီမှာတော့ cheer full contact okay ဒီမှာတော့ဒီလိုမျိုးတော့ဖြစ်တယ်ဒီလိုမျိုးတော့ဖြစ်ပင်မဲ့ကျွန်တော်ဒီမဖြစ်တာတချို့ရှိအောင်မဲ့အာမဖြစ်တာတချို့ဆိုတော့ကျွန်တော်ဒီ spacing တွေပါအလုံးမလုပ်ဘူးဖြစ်နေပါတော့အာဆိုတော့ကျွန်တော်ဒီနေရာမှာထည့်တဲ့နေရာမှာကျွန်တော်တစ်ချက်တော့စဉ်းစားရတော့မဲ့ဆိုတော့ကဒီကောင်လူးပတ်မယ်လူးပတ်ရင်ဒီထဲမှာတံမိုးတစ်ခုချင်းစီဝင်လာမယ်ဝင်လာတဲ့ကောင်ကိုကျွန်တော်အနေနဲ့ထည့်မယ်โอเคအာဆိုတော့ကျွန်တော်ဒီညမှာ span လေးနဲ့ပဲကျွန်တော်ထည့်ပေးလိုက်ပါခွာဆိုတော့ကျွန်တော်တို့ဒီမှာတစ်ချက်ပေါ့ fn နဲ့ button လေးနဲ့โอเคsorry ဒီကောင်ဒီအိုင်းထည့်လို့မရတော့เนาะ budget ဆိုရင်ဗာလဲဒေါ်လာဆိုင် oh sorry ဒါဆိုရင်တော့ဆက်သွားကြည့်အောင် reflash I'm sad them happy okay ဒါဆိုရင်ဒီမှာကျွန်တော်တို့၅ခုဆို၅ခုပြတယ်အာကျွန်တော်ဒီညမှာကျွန်တော်အတိုးရှော့လုပ်လို့ရတယ်ကွာဒီမှာ3ခုပဲပြသေးတယ်3လို့ပြောင်းလိုက်เนาะဒါဆိုရင်ကျွန်တော်အနေနဲ့အတိုးရှော့ကျွန်တော်အနေနဲ့ပြပေးလိုက်မယ်ဒီမှာကျွန်တော် happy ပေါ့3ခုပဲပြပေးလိုက်မယ်เนาะဆိုတော့ကျွန်တော်3ခုလောက်ဆိုရင်ကျွန်တော်တော်ပြီအာဆိုတော့ကျွန်တော်တို့အဲဒီလောက်ဆိုရင်ဒီကောင်ကကျွန်တော်ပြည့်ပြည့်စုံနေပေါ့เนาะကျွန်တော်ဒီညမှာတစ်ခုခတ်တာတော့ကျွန်တော်တို့ဒီနောက်ဆုံးခန်းနေယူရတာဒါတွေပဲကျွန်တော်တစ်ချက်ခတ်တာပေါ့เนาะဒီကောင်ရဲ့ tutorial ကကျွန်တော် YouTube မှာတွေ့ရဗျာเนาะဒီတပုံစံနဲ့ပဲဒီကောင်နဲ့အာဒါမှမဲ့ကျွန်တော်တို့ဒီကောင်ကကြတော့ကျွန်တော်တို့ဒီ API ယူထားတော့တူတယ်ဒါမှမဲ့ဖွဲ့စည်းပုံချင်းမတူဘူးဖြစ်နေရယ်အာဆိုတူရေးထားတဲ့အတိုင်းကျွန်တော်တို့လိုက်ပြီးတော့ရေးမယ်ဆိုလို့ရှိရင်ပေါ့နော်ဒီသူ့ channel မှာတွေ့လို့ရေးမယ်ဆိုလို့ရှိရင်အဆင်မပြေဘူးပေါ့နော်အာဆိုတော့နည်းနည်းတော့ကျွန်တော်တို့ဒီမှာ modify တော်တော်လေးလုပ်လိုက်ရတယ်ကျွန်တော်နောက်ဆုံးကန်းကိုယူတာတွေဒီအဖြတ်တောက်လုပ်တာတွေအာဒါတွေကကျွန်တော်တစ်ချက်နည်းနည်းရှုပ်လိုက်မယ်ဆိုတော့ကျွန်တော်ဒီကောင်လေးကိုကျွန်တော်တို့နားမလည်ဘူးဆိုလို့ရှိရင်အာကျွန်တော်ဒီမှာလာပြီးတော့မေးလို့ရတာပေါ့နော်အာကြောပြီးရင်ဒီကောင်ပြီးရင်ကျွန်တော် project ကကျွန်တော်နောက် gain တခုလောက်ပဲရှိတော့ဗောနော်ကျွန်တော်ဒီလူလေးတွေဆော့တဲ့ gain ဗောလူကောင်လေးတွေလူကောင်လေးကိုဆက်ကားတော့ကွာဆိုတော့အဲ့ gain လေးလာလိမ့်မယ်နော်အဲ့လေပြီးရင်ကျွန်တော်ဒီ cross ကပြီးပြီအာလောလောဆယ်မှာကဒီမှာတခုတော့ကြံသေးရောဗောနော်ဒီအတန်ထွက်တာပိုင်းဗောနော်ဆိုတော့ကျွန်တော်ဒီ video ကလည်းဒါကျွန်တော်တို့အာတော်တော်လေးရှင်နေပြီ second minute minute 20လာဖြစ်နေပြီဆိုတော့ကျွန်တော်နောက် video တခုမှာပဲကျွန်တော်ဒီကောင်ကိုကျွန်တော်လည်းပြောပေးမယ်ဒီအတန်ထွက်တဲ့ကိစ္စပေါ့နော်ဆိုတော့ကျွန်တော်ဒီအခုထိကတော့ကျွန်တော်ဒီဟာလေးတွေကိုကျွန်တော်နားလည်ရင်ကျွန်တော်ရရပေါ့နော်အဲရေးတဲ့နေရာမှာကျွန်တော်လိုမျိုးဒီဖြားတော့ကြီးအကုန်လုံးလိုက်ပြီးတော့မရေးနဲ့နော်ဒီ comment လေးပိတ်ပိတ်ပြီးရေးပါဒါမှသာကျွန်တော်နောက်ကြည့်ရင်ဒါတိကျနားလည်မှာပေါ့နော်ဥပမာအပြင်ဒီကောင်လေးဆိုရင်ကဒါရုပ်ရည်ကြည့်လိုက်ရင်ဒါရဲ့ဘာလို့ထားမှန်းတော့သိလိုက်မှာမဟုတ်ဒီအပေါ်ကဒီ last meaning နေဒီဟာထည့်ထားတာပေါ့နော်ဆိုတော့ဒီနေရာလေးမှာဘာတွေဝင်နေမလဲဆိုဒီနေရာမှာတန်မိုးတွေဝင်နေမှာနော်သူရဲ့သက်ဆိုင်ရာအခန်းရှိရဲ့နောက်ဆုံးအခန်းရဲ့တံမိုးတွေကိန်းကနဲတွေဝင်နေမှာဒါတွေကျွန်တော်နေထုတ်ကြည့်ထားတဲ့ပုံပဲအာဆိုတော့ဒီမှာ comment လေးပိတ်ထားပါမြန်မာလိုရေးလို့လည်းရရနော်မြန်မာလိုသာရေးပြီးတော့ကျွန်တော်မှာပိတ်ထားလိုက်ပါအာဒီကျွန်တော်တို့ဒီ
certificate ပေးရဖက်မှာလည်းကျွန်တော်အနေနဲ့ဒီ code တွေကိုကျွန်တော်စီစဉ်ပြီးမှပေးမှာဖြစ်ပါတယ်ကျွန်တော် project ပြရုံနဲ့အကောင်လုံးပေးမှာမဟုတ်ဘူးပေါ့နော်ကျွန်တော် certificate ကိုကျွန်တော်တို့ code တွေကိုပါကျွန်တော်တရားဆက်မှာပါဆိုတော့အဲကြရင်ကျွန်တော်ဒီမှတ်သားထားတာတွေပါကျွန်တော်တရားကြည့်ရမှာပေါ့နော်ရင်းနှီးရကျွန်တော်လည်းမတူလည်းကိစ္စမရှိပါဘူးအလုံးလုံးမတူရင်ရပါပြီအာဆိုတော့ကျွန်တော်တို့အာဒီ video မှာတော့ကျွန်တော်ဒီလောက်ပါပဲနော်ကျွန်တော်နောက် video တစ်ခုမှာတော့ကျွန်တော်ဒီ test to speech လေးနဲ့ပတ်သက်ပြီးကျွန်တော်ပြောပြသွားပေးမယ်ဆိုတော့နောက် video တစ်ခုမှာပြန်ပြီးတော့